ဒီနေ့မှာတော့ရေစီးနဲ့မြို့သွားတဲ့မောင်ဖြစ်သူကိုလိုက်ဆရာကနေမောင်မနှစ်အောင်လို့ရင်းနေတဲ့အကြောင်းဖော်ပြပေးပါမယ်။ပကိုယ်တိုင်းပြည်မျိုးစက်မှုကွက်တဲ့ရွက်ကရမစင်းနီမှာဩကလ24ရက်နေ့ကရေမြောင်းတွင်မှာရေစီးနဲ့မြို့သွားတဲ့မောင်ဖြစ်တဲ့သူကိုအမဖြစ်သူကလိုက်ပြီးကေစရာကနေနှုတ်လုံးရင်းနဲ့တည်ဆုံသွားတယ်လို့မြို့ကလူမှုကေစရာဖွဲ့ထံကတရားပါရယ်။ပြည်မျိုးစက်မှုကွက်တဲ့
ပြောင်းလဲတဲ့ပုံစံနဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့အသံကိုပြန်လာပြီးတော့ဆက်ပြီးတော့ပြောပြချင်တဲ့အကြောင်းတွေကိုတော့ဒီနေ့ကျွန်တော်တို့ရဲ့အသံကိုပြန်လာပြီးတော့ဆက်ပြီးတော့ပြောပြချင်တဲ့အကြောင်းတွေကိုတော့ဒီနေ့ကျွန်တော်တို့ရဲ့အသံကိုပြန်လာပြီးတော့ဆက်ပြီးတော့ပြောပြချင်တဲ့အကြောင်းတွေကိုတော့ဒီနေ့ကျွန်တော်တို့ရဲ့အသံကိုပြန်လာပြီးတော့ဆက်ပြီးတော့ပြောပြချင်တဲ့
ထံရတွေရရှိပြီးတည်ဆုံခဲ့တာကြောင့်ပိပရာဟိတပါရမီလူမှုကေဆေးအသည်မော်တော်ရဲနဲ့ပြီးစယုံကြီးကိုပို့ဆောင်ခဲ့တယ်လို့သိရပါတယ်။အလားတူပြီးခဲ့တဲ့ဩဂလ23ရက်နေ့ကလည်းပြည်မြို့ကံကလေးကျေးရွာနဲ့ရေကန်တွဲမှာအသက်40ကျော်ရွယ်အမျိုးသားတစ်ယောက်ရင်းနဲ့တည်ဆုံခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ဆက်လက်ပြီးတော့ထိုင်းမှာတောကျက်အရက်အစိမ့်တင်ပြီးတော့လူ6ဦးတည်ဆုံတဲ့အကြောင်းဖော်ပြပေးပါမယ်။ထိုင်းနိုင်ငံဘန်ကောက်အရှေ့ပိုင်းဒေသမှာတောကျက်အရက်အစိမ့်တင်တာကြောင့်လူ6ယောက်တည်ဆုံပြီးတော့အယောက်30ကျော်ဆေးရုံမှာတစ်ယောက်ကုသနေရတယ်လို့ Daily News ထိုင်းသတင်းမှာဖော်ပြပါရတယ်။ဘန်ကောက်မင်းပူရီနယ်မြေမှာရှိတဲ့ကောင်းဝဲရှော့ရုံကအလုပ်သမားတွေဟာဩဂလ22ရက်ညကအလုပ်ပြီးတာနဲ့ဝိုင်းဖွဲ့အရက်တော့တောအရက်အများဆုံးတောင်းယူခဲ့စဉ်တယောက်ကမအီမသားဖြစ်ပြီးနောက်တနေ့အလုံးမစင်းနိုင်ပဲညပိုင်းမှာနေဆုံးသွားပါတယ်။နောက်ထပ်လုံးပေါ်ကိုင်ဘက်တယောက်ကလည်းပဲအရက်တောက်ပြီးနေမကောင်းလို့ဆေးရုံသွားတာမှဆေးရုံကကြောက်ကဆင်းပြီးတဲ့နောက်မှာတက်တာရရခဲ့တယ်လို့ဆိုပါတယ်။အလားတူတခြားဆေးရုံတွေမှာလည်းတော်ရက်တောက်ပြီးနေမကောင်းလို့ဆေးရုံရောက်လာတဲ့သူတွေရှိနေပါတယ်။ထိုင်းရှောင်းအမြအသင်းကအလားတူဝေဒနာခံစားနေရတဲ့သူတွေကိုလိုက်လံစုံစမ်းရမှာတစိမ့်တူတဲ့တော်ရက်တောက်လို့နီးစပ်ရဆေးရုံတွေမှာတယောက်ကူတာနေရတဲ့သူပေါင်းအယောက်30ကျော်ကိုတွေ့ရှိခဲ့ပါတယ်။ထိုင်းရှောင်းအသင်းရဲ့ဩဂလ28ရက်ထုတ်ပြန်ချက်အရတော်ရက်အစိမ့်တဲ့လူနာပေါင်း38ဦးရှိပြီးတော့ကိုဦးတက်တာပြောင်းခဲ့ပြီဖြစ်ပါတယ်။မနေ့က2ယောက်ထပ်မံတည်ဆုံးတာကြောင့်တည်ဆုံးသူ6ယောက်ရှိသွားပြီလို့လည်းဆိုပါရတယ်။ဆေးရုံမှာတက်ရောက်ကုသနေသူ22ယောက်ကျန်ရှိပြီးတော့ Frontline Charney ဆေးရုံမှာတော့11ယောက် License ဆေးရုံမှာ1ယောက်ချာဝီတီဆေးရုံမှာတယောက်ပုဂ္ဂလိကဆေးရုံနေမှာ9ယောက်ရှိတဲ့အကြောင်းဒီထဲက9ယောက်ကတော့အောက်ဆီဂျင်ပိုက်တက်ထားရပြီးတော့ကျန်တဲ့သူတွေကတော့ကြောက်ကဆီရာနဲ့အာဆီသွင်းတာတွေလုပ်နေရတယ်လို့ဆိုပါရတယ်။ဒီကိစ္စနဲ့ပတ်သက်ပြီးစားသုံးသူများကာကွယ်ရေးအဖွဲ့ကဆေးရည်စင်အရက်ဖြန့်မှုရောက်ချတဲ့အသက်49နှစ်အရွယ်ရှိတဲ့ကျေးပူခွန်ဖက်ဆာအာရီဂျောဆိုစီရီဆိုသူကိုအမျိုးသမီးတစ်ယောက်နဲ့တောအရက်ဖြတ်သူဆူရက်ဆက်46နှစ်နဲ့ဆူရက်ချိုင်း44နှစ်ဆိုသူညီကို2ယောက်ကိုဖမ်းဆီးစစ်ဆေးနေပါတယ်။ကျေးပူကသူတို့မိသားစုဟာတောရက်နဲ့တရုတ်တိုင်းရေးစင်တစ်ဦးတစ်ဖူးနဲ့ရောဆက်ရောက်ချလာတာနှစ်ပေါင်း30ရှိပြီးဖော်မြူလာကိုလည်းဖောက်ခဲ့ထားကအမွေရတဲ့အတိုင်းလုံဆောင်ခဲ့တဲ့ဗာပြဿနာမှမရှိခဲ့ဘူးဘူး။ဒီနှစ်စမ်းပိုင်းမှာတော့ခင်မုန်းတဲ့ရဲ့ဆွေမျိုးတော်ဆက်သူဆူရက်ဆက်တို့ညီကိုကတောရက်ချက်ရောက်နေတာအားပေးပါအောင်ဆိုလို့သူတို့စီကအရက်ဝယ်ပြီးဖော်ဆက်ရောက်ချခဲ့တဲ့အရက်ကိုသူတို့ကိုယ်တိုင်မြူဆန်တောက်ကြည့်ပြီးမှရောင်းတယ်လို့ဆိုပါတယ်။သူရောင်းချခဲ့တဲ့ဆိုင်ကအရက်ဝယ်တောက်ပြီးတည်ဆုံးသူပါရှိနေတော့ထိတ်လန့်စင်ကောင်းဖြစ်တဲ့ဆေးရုံမှာလူနာသွားမကြည့်ပြတာကတော့လူတွေရဲ့အပြစ်တင်တဲ့အကြည့်ကိုမခံနိုင်လို့ဖြစ်တယ်လို့လည်းဆိုပါတယ်။သူဟာဒီအရက်ဆေးရည်ကိုခလောင်ဆန်းဝါမင်းပူတဲ့လက်ဘန်ပရဝိတ်ခန္ဓာရောင်းစတဲ့နေမြေမှာရှိတဲ့ဆိုင်ပေါင်း18ဆိုင်မှာဖြန့်ဖြူးခဲ့တယ်လို့ဖွင့်ဟဝန်ခံခဲ့ပါတယ်။ဒါကြောင့်အဆိုပါနေမြေမှာရှိတဲ့ဆေးစင်အရက်ဝယ်တောက်ခဲ့တဲ့သူတွေအနေနဲ့နီးစပ်ရာဆေးရုံနေစီမှာတရုတ်စစ်ဆေးကြမှုနဲ့ကျန်းမာရေးဌာနကတိုက်တွန်းလှုံ့ဆော်ထားပါတယ်။ထိုင်းကျန်းမာရေးဝန်ကြီးဌာနကတော့အဆိုပါဆေးစင်အရက်ကိုတပ်ခွဲကြည့်ရမှာမေတ္တနောတက်ပါဝင်မှု 1000ppm ရှိပြီးတော့ပုံမှန်အရက်မှာ 1000ppm သာရှိတာကြောင့်အစာပေါင်း100ပိုများနေတယ်လို့ဆိုပါတယ်။တောရဲ့ချက်ရောက်တဲ့အတိကတရခိုင်ညီကို2ဦးကတော့ပါဝင်ပစ္စည်းတွေနဲ့ပတ်သက်လို့ဘာမှဖွင့်ဟထားတာမရှိသေးတဲ့အကြောင်းစားသုံးသူကာကွယ်ရေးဌာနကတော့ထုတ်လုပ်ဖွင့်ဆက်ရောင်းချတဲ့သူတို့3ဦးကိုတရားမဝင်အရက်ချက်မှုစားသုံးသူများအနေနဲ့တင်းစင်မှုစတာတွေနဲ့ဆွဲချက်တင်ထားတယ်လို့လည်းသိရပါတယ်ရှင်။ဆက်လက်ပြီးတော့စစ်တောင်းမြေရေရှမ်းပြည်တောင်ကုန်းမြို့ရေကြီးနေတဲ့အကြောင်းဖော်ပြပေးပါမယ်။စစ်တောင်းမြေရေစိုးရိမ်ရေမှန်ကျော်လွန်ပြီးတော့ရေကြီးရေရှမ်းနေတာကြောင့်ကိုရိုင်းဒေသကြီးတောင်ကုန်းမြို့မှာဒေသခံတွေရေပင်းနဲ့ကြုံတွေ့နေကြပါတယ်။မိုးသက်ထန်စွာရွာသွန်းပြီးတဲ့နောက်စွာဆဲရေရှမ်းနေလို့ဆဲရေလွှတ်မှုပါဝင်စစ်တောင်းမြေကလည်းစိုးရိမ်ရေမှန်ထံမှာကျော်လွန်နေတဲ့အတွက်တောင်ကုန်းမြို့အပောင်ရဲ့မြစ်ကြောင်တစ်လျှောက်ကမြစ်ပင်တစ်လျှောက်ကကြီးရွာတွေရပ်ကွက်တွေမှာရေကြီးနေမြို့နေပါတယ်။တောင်ကုန်းမြို့မှာစစ်တောင်းမြေဟာဩဂလ29ရက်ကစိုးရိမ်ရေမှန်ထံကျော်လွန်ပြီးတော့ည7နာရီလောက်ကရေတွေဝင်ရောက်နေတာလို့တောင်ကုန်းမြို့အဖွဲ့
ဒီနေ့ကတော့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 
set lomet ayare, lunoze, name my niche retabi, shiver gun saw in navy, miega, sawing mat jolon babi, jaguari deer when it out of sware. Down your mind, you great dinner to go ship down the yazemro, luye, as you drum with the yard did you met. She got salad, tennisello, titaganiga, sware, down my round a pine muriga, mi yurigaro, ogalan, sashi, and mona serenigue, chain titraja de ya, so a matter my yashi ni delo, whatever than as the labida, new jamu uzitana got top yamare. စစ်တောင်းမြေဟာတောင်မြို့မှာ ထိုင်းနိုင်ငံအနောက်ဘက်Facebook ကြီးခရိုင်ခွဲရွေးမြို့တွေကမြန်မာအမျိုးသမီးကိုထိုင်းရီကဖမ်းဆီးတဲ့ကြောင့်ဖော်ပြပေးပါမယ်။ထိုင်းနိုင်ငံနောက်ဘက်Facebook ကြီးခရိုင်ခွဲရွေးမြို့တွေကမြန်မာအမျိုးသမီးကိုထိုင်းရီကဖမ်းဆီးတဲ့ကြောင့်ဖော်ပြပေးပါမယ်။အသက် ဒီမတိုင်ငင်ကစရဖိုင်းရက်ွက်မှာရှိတဲ့ရွှေဆိုင်တစ်ဆိုင်မှာတွားရောက်ရောင်းချခဲ့ပါတယ်။ဒါပေမဲ့ဒီလက်စွပ်ဟာရွှေတူးဖြစ်နေလို့ဆိုင်ရှင်ကမဝယ်ခဲ့ပါဘူး။ဒါပြင်မသိငါးစရာအမှုရာတွေ့ရတဲ့အတွက်လာရောက်စစ်ဆေးဖို့ရေစကန်ကိုဖုန်းဆက်ခဲ့တယ်လို့ဆိုပါတယ်။ရဲတွေရောက်လာပြီးတော့စစ်ဆေးမိမျက်ရမှာသူဟာအလုပ်သမားတိုက်ခန်းတွေမှာပစ္စည်းလိုက်ခိုးနေတဲ့အမျိ
Dia lu kai mana tuha lu tu mada yang tak khusy ma. Lelah ni lu tu mahu sesuatu koyu wisan biru. Erika lu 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 ni tu yang biru kami terkhan tofu koyu dia bonglu piak kebare. Jadi apa yang tu ku nengen ni dia mahu yang ni tahu ko muzio piak mu bawang jin dua ani esidu sah le sesuai jadi ni jadi tu amelu tanda ma pobiak barisan.